အားလုံးမင်္ဂလာပါဝေယံဘိုက်စကယ်ဘလော့လေးမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးတင်တဲ့အကြောင်းအရာကတော့မြန်မာနိုင်ငံဆပင်းလောကမှာရေပန်းစားလူကြိုက်များနေကြတဲ့ကရာဘယ်ဘိုက်အကြောင်းပဲဖြစ်ပါတယ်ဟုတ်ကဲ့2023အတွက်အကောင်းဆုံးကရာဘယ်ဘိုက်10စီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်၎င်းဆပင်း10စီးအတွင်းမှာတော့အီရိုရေးစ်ဖိုကပ်ဘိုက်ကင်းအဒ်ဗန်ချာဘိုက်ပက်ကင်းအော့ပ
ောကြားသွားမှာမဟုတ်ပါဘူးဗျာ။ပထမဆုံးပြောပြသွားမယ့်ဘိန်းကတော့ကန်ညွန်ဂရစ်ဆယ်ဖြစ်ပါတယ်။လက်ရှိ Ground by Spain လောက်ကမှာရွေးချယ်ရန်အနောက်ဘက်ကူတဲ့ဘိန်းတစ်စီပဲဖြစ်ပါတယ်။ Frame Material Carbon ဒါမှမဟုတ် Aluminium ကိုရွေးချယ်နိုင်ပါတယ်။ဂရုစက်မှာလည်းဆရန်နဲ့ရှီမန်တို့နှစ်သက်ရာရွေးချယ်ဝယ်ယူနိုင်ပါတယ်45 mm gravel tire ကိုအသုံးပြုထားပြီး accessory point များအနေနဲ့ကတော့ရေဘူးအိတ်များချိတ်ရန်နေရာများပါရှိပါတယ်ဘိန်းရဲ့ geometry ကိုတော့ on road ကော off road မှာပါစီနမှုကောင်းမွန်စွာ CRN control comfort အဆင်ပြေအောင်တည်ဆောက်ထားပါတယ်ဒီဘိန်းကို bikepacking အတွက်လည်းအသုံးပြုနိုင်ပြီး option အနေနဲ့ road shot duty suspension fork ကိုလည်းထည့်သွင်းအသုံးပြုနိုင်ပါတယ်Canyon Grizzly လို့ပဲနောက်ထပ် recommend ပေးလို့ရတဲ့ဘိန်းလေးတစ်စီးကတော့ Giant Reebok ပဲဖြစ်ပါတယ်ခင်ဗျာဒီဘိန်းလေးကတော့ lightweight ဖြစ်ပြီးတော့အလွန်လင်းမြန်စွာနဲ့လမ်းကြံကောလမ်းကျောမှာပါစီးနှင်းစိနိုင်မှာပဲဖြစ်ပါတယ် comfortable ဖြစ်တဲ့ handlebar နဲ့ဒီ shape seat post ကိုအသုံးပြုထားပါတယ် geometry အနေနဲ့ကတော့ဒီဘိန်းကပိုပြီးတော့ responsive ဖြစ်တဲ့အပိုင်းကိုဦးစားပေးထားတာကိုတွေ့ရှိရပါတယ်ဘိန်းကအလွန်မြန်ဆန်ပြီးတော့ CRN control ကောင်းမွန်ပါတယ်။ရှင်းလွန်ထူထပ်တဲ့လမ်းကြမ်းတွေမှာမောင်းမဲ့ဆိုရင်တော့ original tire ကိုပြောင်းလဲအသုံးပြုဖို့အကြံပေးချင်ပါတယ်။ original ပါလာတဲ့ slit tire ကပုံမှန်လမ်းကြမ်းနဲ့လမ်းကျောတွေမှာသာအသုံးပြုဖို့တင့်တော်တာအောင်တွေ့မြင်ရပါတယ်။တတိယတစ်စီးကတော့ Canode Top Stone ပဲဖြစ်ပါတယ်။ဒီဘိန်းလေးကတော့အလွန်စိတ်ဝင်စားစရာကောင်းစွာပဲ range အမျိုးမျိုးကိုဝယ်ယူအသုံးပြုနိုင်မှာဖြစ်ပါတယ် aluminum frame carbon frame တို့မဟုတ်ပါကအမြင့်ဆုံးအနေနဲ့ seat tube မှာ suspension ထည့်ထားတဲ့ option ကိုလည်းရွေးချယ်နိုင်မှာဖြစ်ပါတယ် Canode တို့ရဲ့ထုံးစံတိုင်း lefty oliver suspension fork ကိုအသုံးပြုထားပြီး 30 mm suspension travel ကိုရရှိမှာပဲဖြစ်ပါတယ် high end version အနေနဲ့ကတော့လမ်းကြောင်းမောင်းနှင်မှုစွမ်းရည်အလွန်ကောင်းမွန်ပြီးတက်တောင့်တက်တာရှိစေမှာပဲဖြစ်ပါတယ်ပုံမှန် budget version မှာတော့ aluminum frame နဲ့ aluminum rigid fork ကိုသာအသုံးပြုထားပါတယ်။သူ့ရဲ့ geometry အနေနဲ့ကတော့ road bike နဲ့အလွန်ဆင်တူတာကိုတွေ့ရှိရပါတယ်။ high end model တွေမှာ light radar integrated power နဲ့ smart sense system ကိုထည့်သွင်းအသုံးပြုထားပါတယ်။နောက်ထပ်မိတ်ဆက်ပေးခြင်းတဲ့တစ်စီးကတော့ mason poker ပဲဖြစ်ပါတယ်။ဒီဘိန်းကိုတော့ gravel bike တို့အစားပြုခဲ့တဲ့အစောပိုင်းနှစ်တွေဖြစ်တဲ့2016ခုနှစ်ခရဲက Adventure Bike အနေနဲ့ထုတ်လုပ်ခဲ့တာပဲဖြစ်ပါတယ်။စပိန်ရဲ့ဒီဇိုင်းကိုအင်္ဂလန်မှာပြုလုပ်ပြီး manufacturing ကိုတော့အီတလီမှာထုတ်လုပ်တာပဲဖြစ်ပါတယ်။အလွန်လှပတဲ့ aluminum frame ဒီဇိုင်းနဲ့စီးနင်းမှုမှာအလွန်သက်တမ်းသက်တာဖြစ်စေဖို့ဒီဇိုင်းထုတ်လုပ်ထားတဲ့စပိန်တစ်စီးပဲဖြစ်ပါတယ်။အင်္ဂလန်နိုင်ငံမှာဒီဇိုင်းပြုလုပ်တာဖြစ်တဲ့အတွက်အလွန်သေးစိတ်သော cable routing detail အခြားအသေးစိတ်လပတ်တွေတမှုများကိုတွေ့ရှိရမှာပဲဖြစ်ပါတယ်။လမ်းကြမ်းပြိုင်ပွဲတွေမှာပြိုင်ပွဲဝင်ဖို့အတွက်လိုအပ်ချက်တွေဖြစ်တဲ့ speed, stiffness, lightweight နဲ့ aerodynamic ဖြစ်မှုတွေကိုရရှိဖို့အတွက်ဆိုရင်တော့ 3D Explorer ဘိန်းလေးကိုရွေးချယ်ရမှာပဲဖြစ်ပါတယ်။ဒီဘိန်းလေးကတော့ gravel အမျိုးအစားတွေထဲမှာအနည်းငယ်သာတွေ့ရှိရတဲ့ aero ground bike အမျိုးအစားပဲဖြစ်ပါတယ်။သူမှာအလွန်ကြီးမားတဲ့တာယာပရိုဖိုင်နဲ့အလွန်မြန်ဆန်တဲ့အမြန်နှုန်းကိုထုတ်လွှတ်ပေးနိုင်တဲ့အချိုးကျေးဇူးတွေကိုတပြိုင်တည်းရရှိစေတဲ့စပိန်လေးပဲဖြစ်ပါတယ်။အမျိုးအစားတူတွေထဲမှာတော့ Savello Asparo နဲ့ Villarreal SLR တို့ရဲ့ပြိုင်ဘက်ပဲဖြစ်ပါတယ်။လမ်းကြမ်းအမျိုးမျိုးမောင်းနှင်မှုများအတွက်ညီသည် Gravel Bike နဲ့မဆိုရှင်ပြိုင်နိုင်တဲ့စပိန်တစ်စီးပဲဖြစ်ပါတယ်။နောက်ထပ်မိတ်ဆက်ပေးခြင်းတဲ့တစီကတော့ Scott Edit Gravel ပဲဖြစ်ပါတယ်။ Scott Edit RCC version ကနေ inspire ယူထားတဲ့ Gravel Bike ပဲဖြစ်ပါတယ်။ဒီဘိန်းလေးကတော့ speed နဲ့ comfort ကိုမျှတအောင် design ပြုလုပ်ထားတဲ့ဘိန်းလေးပဲဖြစ်ပါတယ်။သူ့ရဲ့ geometry ကိုတော့ on road ကော off road မှာပါ mountain ထိမ့်သိမ်းရလွယ်ပူအောင် design ပြုလုပ်ထားပါတယ်။အ
A popular phet de shake ya na chat option go a thong pyu tha ba de. Internet cable routing go a thong pyu tha de alon la pa jaw shin ne gravel bike ta si ba phet ba de. 45 mm stopper tire go a thong pyu tha bi market tat sin yan twat le mountain bike mya pe tha ba de. ခုထပ်မံပြောပြပေးမယ့်ဘိန်းလေးကတော့ဖယ်လိုက်စီကန်ဘရစ်တစ်ဒီဇိုင်းပရာဗက်ဘက်လေးပဲဖြစ်ပါတယ်အင်္ဂလန်ဘိန်းတို့ရဲ့ထုံးစံတိုင်းလွန်လပ်ပါတဲ့ဒီတေးတွေကိုတွေ့ရှိရမှာပဲဖြစ်ပါတယ်အစ်စတန်နဲ့ကေဘယ်ရောက်တင်ဒီဇိုင်းနဲ့ပြုလုပ်ထားပါတယ်တာယာကလီယာရန့်စ်တွေကိုလည်းလွန်လောက်အောင်ဒီဇိုင်းပြုလုပ်ပေးထားပါတယ်လေးဆက်ငါးကနေ50mm နောက်ထပ်ရီကမန်ဒ်ပေးလို့ရတဲ့ဘိန်းလေးတစ်စီးကတော့ တင်ဟာမြန်မာတဲ့နီးပညာတွေကိုသုံးပြီးသွားတာနှစ်သက်သူဆိုရင်တော့ရွေးကိုရွေးချယ်ရမယ်စပိန်တစည်းပဲဖြစ်ပါတယ်ထပ်မံပြီး Focus Gravel Racing အတွက်အထူးတည်တံ့ထုတ်လုပ်ထားတာပဲဖြစ်ပါတယ်နောက်ဆုံးပြောပြပေးချင်တာကတော့ကျွန်တော်တို့ရဲ့မင်သားကြီးထရက်ချက်ပွိုင့်ပဲဖြစ်ပါတယ်ထူခြားတဲ့အနေနဲ့အိုက်စပစ်ကပ်လာစီပုတ်ကိုအသုံးပြုထားပါတယ်ဘရင်ဒီဇိုင်းနဲ့ဘင်းရဲ့လပမှုကတော့ပုံပါအတိုင်းမြင်တွေ့ရမှာပဲဖြစ်ပါတယ် ဘိုက်ပက်ကင်းအော့ပရှင်အမျိုးမျိုးတို့အတင်တော်တဲ့မောင့်တင်ပွိုင့်တွေကိုစပိန်ရဲ့နေရာနဲ့ပြန်မှတက်ဆင်ပေးထားတာကိုတွေ့ရှိရပါတယ်ကိုသမားတွေအကြိုက်တွေ့မယ်ထော်ရက်စ်ကွန်ပတ်မန့်လေးတစ်ခုကိုလည်းဖရိတ်မှာတက်ဆင်ပေးထားတာကိုတွေ့ရှိရပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကိုကြည့်ရှုပြီးကြိုင်နဲ့တက်မယ်လို့မျှော်လင့်ပါတယ်နောက်ထပ်နောက်ထပ်စပိန်နဲ့ပတ်သက်တဲ့ဗီဒီယိုများကိ